ဇံအားနေဖြင့်လည်းကျူဆူပါရယ်ရောက်စီတိုင်းမှာတန်ရှင်တော်ဝိညာဉ်တော်ဖျားသည့်စကားပြောလက်အလင်းပေးပါစေဒီကနေ့ဇီးယုံအကြောင်းကိုဆက်ပါဇီးယုံဆိုတာအရင်မိုးနောက်မိုးရွာသွန်းတဲ့အရာဖြစ်တယ်လို့နောက်ဆုံးတစ်ပိုက်မှာဝင်ခဲ့တာဖြစ်တယ်အရင်မိုးဆိုတာပင်တီကုတ်တွေနေကကျွတ်ဆင်းလာတဲ့တယောက်လာတဲ့တန်ရှင်တော်ဝိညာဉ်တော်ကိုပူဇော်ပြုပြီးတော့နောက်မိုးဆိုတာအခုနောက်ဆုံးသောအချိန်ကာလမှာတန်ရှင်တော်ဝိညာဉ်တော်ရဲ့အလှူရှာမှုကိုဒါကူစားပြုပြီးပြောတဲ့အရာဖြစ်ပါတယ်အရင်မိုးကသူကစိုက်ကျူးခြင်းအတွက်နောက်မိုးဆိုတာကရိတ်သိမ်းခြင်းအတွက်အခုအချိန်ဝိညာဉ်တော်ရဲ့လှူရှာခြင်းဟာတနည်းအားဖြင့်အသင်းတော်ကိုပြန်လဲရိတ်သိမ်းဖို့အတွက်ပြင်ဆင်နေတဲ့အချိန်ဆိုတာကိုကူစားပြုလာဖြစ်ပါတယ်နောက်တစ်ခုကဇီးယုံဆိုတာဣတိလလူမျိုးတွေရဲ့ပွဲတော်ကြီးခုနှစ်ခုထဲမှာနောက်ဆုံးပွဲဖြစ်တဲ့တက္ကနီပွဲနဲ့လည်းဆက်ဆက်လက်ရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဇီးယုံကတက္ကနီပွဲနဲ့လည်းသူကဆက်ဆက်နေတာကျန်စာထဲမှာပြောပြတယ်။ဆိုရှလမုန်မင်းကြီးကဗိမာန်တော်ကိုပြန်လည်ပြီးတော့အနုမောဒနာလုပ်တဲ့အခါဆောက်လုပ်အနုမောဒနာလုပ်တဲ့အခါကျရင်လေတက္ကနီပွဲနေ့မှာပဲရွေးပြီးအနုမောဒနာလုပ်တယ်ဆိုတာတွေ့ရတယ်။အဲ့ဒီပွဲတော်ကြီးခုနှစ်ခုကတော့ဝိပုယကျမ်းခန်းကြီး23မှာတွေ့ရတာဖြစ်ပါတယ်။ပွဲတော်ကြီးခုနကပတ္တခါပွဲသေးမဲမုံပွဲကောက်လိုင်းချီယာပွဲပင်တီကုတ်တီပွဲတဘိုးမုတ်ပွဲအပြစ်ဖုံးအုပ်တော်ပွဲတက္ကနီပွဲဆိုပြီးတော့အဲ့တက္ကနီပွဲကိုတဲတော်ပွဲလို့ခေါ်တယ်ဆိုလိုချင်တာကဇီးယုံတောင်ပေါ်မှာရှိတဲ့ဒါဝိရဲ့တဲအမှုပြုပြီးမှလုပ်တဲ့ပွဲဒါနောက်ဆုံးပွဲပဲဆိုတဲ့အဓိပ္ပာယ်ဖြစ်တယ်တက္ကနီပွဲရဲ့အဓိကရှုထောင့်ခုနှစ်ခုရှိတယ်အဲ့ဒါပါလဲဆိုရင်နိုးထခြင်းနဲ့ပြန်လည်တိဆောက်ခြင်းပွဲစုသိမ့်တဲ့ပွဲဝမ်းမြောက်ရှင်လန်းခြင်းပွဲဘုံတကူတော်ပွဲစီလုံးညီညွတ်ခြင်းပွဲနားနေချမ်းသာခြင်းပွဲတနည်းအားဖြင့်ညီဝတ်ခြင်းချမ်းသာပွဲခရစ်တော်ပေါ်ထွန်းတော်မူခြင်းပွဲဆိုရက်ရှုထောင့်ကတက္ကနီပွဲကိုတုံ့တက်လို့ရတာဖြစ်တယ်ဆိုတော့အဲ့တက္ကနီပွဲရဲ့အလေးအလာတွေကအခုကျွန်တော်တို့နောက်ပိုင်းအသင်းတော်ကာလမှာတွေ့ရတဲ့အရာတွေဖြစ်တယ်တနည်းအားဖြင့်ပြင်ဆင်နေတယ်ဆိုတာတွေ့ရတယ်အသင်းတော်တွေများဆိုတာကပြန်လည်နိုးထလာတယ်ယုံကြည်သူတွေအများဆိုတာပြောင်းလဲလာတယ်ဝိညာဉ်ရေးရာကိုတိဆောက်ခြင်းအမှုဆိုနေရာတကာမှာဟိုကျွန်တော်တို့ဟိုရာသီဥတုတာတဲ့အချိန်တော့ဆိုရင်ဖိတ်ကြားခြင်းခံရတယ်ဘာလို့လဲဆိုရင်တမန်ကျမ်းစာသင်ကြားခြင်းတခါမှမထင်တဲ့မခေါ်ဘူးဆိုတဲ့နေရာတွေတော့မှခေါ်ပြီးတော့နှုတ်ကပတ်တော်ကိုဆံငတ်လာကြတယ်ဆိုတာတွေ့ရတာဒါပြန်လေတိဆောက်ခြင်းပွဲဒီနေ့အဖြစ်နိုးထမှုတွေလုပ်နေတဲ့ပွဲနောက်တစ်ခုကစုသိမ့်တဲ့ပွဲလို့ပြောတဲ့အတိုင်းပဲပြန်ပြီးတော့ဘုရားသခင်တတ်တတ်စီပဲလောကသားဆိုလေလောကသားထဲမှာပဲသွားပြုံနေလိမ့်မယ်။အေးဖယားခင်ရွေးကောက်ထားတဲ့လူကလည်းအချိန်တန်တဲ့အခါပြန်ရောက်လာပြီးစုဆောင်နေတယ်ဆိုတော့တွေ့ရတယ်။နောက်တစ်ခုကဝမ်းမြောက်ရှင်လန်းခြင်းပွဲလို့ပြောရင်အဲ့ဒီတနည်းအားဖြင့်ဖယားရဲ့အသက်ရပြီးမှခုနပြောလို့စုဝေးနေတဲ့သူတွေကသခင်ဖယားမှာဝမ်းမြောက်ခြင်းအပြည့်ရှိကြတယ်။ရှင်လန်းခြင်းရှိကြတယ်။ချီးမွမ်းကြတယ်၊ကိုးကွယ်ကြတယ်။ဖယားခင်ရဲ့ဘုံတကူတော်ကိုချီးမြှောက်ကြတယ်နောက်တစ်ခုပါတွေ့ရလဲစီလုံးညီညွတ်ခြင်းပွဲဒါဆိုအရင်တကယ်ဝိညာဉ်တော်လှုပ်ရှားတဲ့နေရာမှာတကယ်ပဲစီလုံးလာကြပြီးတော့တဲ့နဲ့တယောက်ချစ်ချင်းမြတ်တန်ဒီပူလာတယ်ဆိုတာရှိလာကြတယ်ဆိုတာဒါတချို့အတင်းတော်တွေမှာဒီတက်တည်ရှိနေလိမ့်မယ်ဆိုတာကျွန်တော်ယုံကြည်တယ်နန်းနေချမ်းသာခြင်းပွဲဆိုတကယ်ဖခင်သခင်အလဲလုံးနေတဲ့နေရာတွေမှာတကယ်ပဲညီဝတ်ခြင်းလွတ်မြောက်ခြင်းတကယ်ခံစားပြီးတော့တကယ်ကို rest ရတဲ့သူတွေရဲ့အသက်တာမှာသဘောပေါက်ခံစားရတဲ့သူတွေလည်းရှိလာတယ်။ဒီနေ့အဖြစ်ခရစ်တော်ဤပေါ်ထွန်းတော်မူခြင်းပွဲသိတည်ချရတယ်။ယေရှုခရစ်တော်ကိုနာမည်ခံလေးလောက်ပဲမဟုတ်တော့ဘဲနဲ့တကယ်ပဲအသက်တာမှာရရှိခံစားကြောင်းတည်တည်ထူနေတဲ့အချိန်ပြောင်းလဲခြင်းတွေရှိနေတဲ့အချိန်ဖြစ်တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်။အဲ့တော့ဒီရှီလောဟေဗျုံစီယုံကိုကျွန်တော်နောက်တစ်ခုအနေနဲ့ဒီအဆုံးသက်မှာဗာနဲ့ကျွန်တော်ညီကုန်းချုပ်ခြင်းတလေဆိုရင်သူကတဲတော်ကျွန်တော်တို့တဲတော်ထဲကိုသွားကြည့်ခြင်းသွားစီခြင်းတော့ဗောနော်ကျွန်တော်တဲတော်ကြည့်တဲ့ခါမှာကျွန်တော်တွေ့ရပါတယ်တဲတော်မှာအပိုင်း၃ပိုင်းရှိတယ်တဲတော်ဝင်းရှိတယ်တဲတော်အစ်စ်ရဲ့တန့်ရှင်းရဌာနရှိတယ်အတန့်ရှင်းဆုံးဌာနရှိတယ်၃ကဘာနဲ့တူလဲလို့ပြောရင်သူကရှီလောဟေဗျုံဇီအုံတုံးကတ်ဒီတိုင်းအဓိပ္ပာယ်ဖွင့်လို့ရတယ်
ကျွန်တော်လူမတော့ခါပြန်ကြည့်ရင်လူမလည်း၃ပိုင်းရှိတယ်လူမကခန္ဓာစိတ်ဝိညာဉ်၃ပိုင်းဆိုတော့ခန္ဓာကမြင်ရတဲ့အရာတနည်းအားဖြင့်ရှိလုံးနဲ့တွားပြီးတော့သူ့ကိုကိုစားပြုတ်ပြီးထပ်လို့ရနောက်တော့ကဟေပြုံကပြန်လည်းပြုတ်ပြင်တိဆောက်တဲ့နေရာအဲ့ဒါကဟေပြုံကစိတ်ဆိုတော့စိတ်နဲ့လို့ကိုအတိတ်ပြင်စင်ပုံထံပြောင်းလဲခြင်းရှိပါလို့တောင်းဆိုတာဒီနေရာမှာဆိုစိတ်နဲ့လို့အတိတ်ပြင်စင်ပုံထံပြောင်းမှပဲဘာဖြစ်လဲလို့ပြောရင်အရေးချင်းပြည့်မှပဲသူကခုနပြောတဲ့ဇီယုံဆိုတဲ့တကက်ဖျားသခင်ရဲ့ညီဝချင်းချမ်းသာအရာမှာဝင်စားပြီးတွေ့ကြုံခံစားရမယ်ဆိုတဲ့အကြောင်းကိုဒီ၃ခုနဲ့ဒီ၃မျိုးနဲ့ကျွန်တော်ဟိုထပ်ပြီးတော့ခွန်အားပေးခြင်းလာဖြစ်တယ်။အဲ့ရဒီမှာကျွန်တော်ကြည့်ကြအောင်။ဒါကြောင့်ရှီလောဟေပြုံဇီအောင်၃ပိုင်းရှီလောမှာခန္ဓာစိတ်ဝိညာဉ်ဇီအောင်ဆိုဝိညာဉ်ကိုကိုစားပြုနေတာ။ဟေပြုံကစိတ်ကိုကိုစားပြုတာ။ဆိုတဲတော်မှာကြည့်ရင်တဲတော်ဝင်တန်ရှင်းရဌာနတဲတော်ရဲ့အတန်ရှင်းဆုံးသောဌာနဆိုတာရှိတယ်။ဆိုတော့ရှီလောအရဟံ regeneration ကျွန်တော်တို့ကိုပြန်လည်ပြီးတော့အသက်မွေးဖွားခြင်းပြန်လည်ပြီးတော့ကျွန်တော်တို့မျိုးဆက်သစ်မွေးဖွားခြင်းတနည်းအားဖြင့်ဒီဟေပြုံအရက်ကိုကြတော့သူက sanctification ဆိုကျွန်တော်တို့ကိုတန့်စင်ပေးတဲ့နေရာတန့်ရှင်းစေတဲ့နေရာ glorification ဇီယုံဆိုတဲ့အရက်ကြတော့ဘုန်းတော်ထင်ရှားတဲ့အရာရှီလောဆိုတာဝိညာဉ်မှာအသက်မွေးဖွားတဲ့နေရာဟေပြုံဆိုတာစိတ်နှလုံးကိုအသက်ပြုတ်ပြင်ရတဲ့နေရာဇီယုံဆိုတာကဘုံတော်ထင်ရှားတဲ့နေရာရှီလောကိုဝေးဖွားခြင်းတင်းတဲ့ by birth အဖြစ်ရောက်တယ်ဒါပေမဲ့ဟေဒီယုံမှာကြတော့လေ by transformation သူကဝေးစားခြင်းဖြစ်ဆိုတာကိုစားခရစ်တော်ရှင်ပေးမှဆိုတဲ့နေရာဝေးစားခြင်းဖြစ်ဒီနေရာဒါပေမဲ့ဇီယုံကြတော့သူက by merit ထိမ်းမြားခြင်းဖြစ်ထိမ်းမြားခြင်းဆိုတာကိုယ့်ကိုသူအပိုင်ယူသူ့ကိုကိုအပိုင်ယူအဲ့ဒါမှာထိမ်းမြားခြင်းဆိုအဲ့ဒါကဇီယုံအရာခုနကရှီလောမှာဆိုရင်တဘာဝအလင်းကျွန်တော်တို့တဲတော်နဲ့ကြည့်တယ်ဆိုရင်တဲတော်ရဲ့ဝင်းလို့ပြောတဲ့အကြောင်း तू ကတဘာဝနေအလင်းလအလင်းရတဲ့နေရာတဘာဝအလင်းဒါပေမဲ့တဲတော်တန့်ရှင်းရဌာနတွေလို့ဝင်းလိုက်ရောစီမီခုံရဲ့အလင်း तू ကအပြင်အလင်းမဟုတ်ဘူး तू စီမီခုံရဲ့အလင်းနဲ့တော့ဒါမဲ့ဇီယုံမှာကြတော့လေဖခင်ရဲ့ဘုန်းတော်အလင်းရှခိနာဘုန်းတော်အလင်းဒီမှာဆိုတော့ကျွန်တော်တို့ကအလင်းရတော့ရတယ်ကျွန်တော်ရတဲ့အလင်းကဘယ်အလင်းလဲဆိုတာစစ်ဆေးဖို့လိုတယ်ရှီလောကအလင်းလားဟေပြုံကအလင်းလားဇီယုံကအလင်းလားဆိုတော့ကျမ်းစာဗျာဒိတ်ကျမ်းမှာခေါ်တော်မူသောသူရွေးချယ်တော်မူသောသူတစ္ဆာရှိသောသူ၃မျိုးရှိတယ်ခေါ်တဲ့သူအများရှိပေမဲ့ရွေးချယ်ခံတဲ့သူနေတယ်ရွေးချယ်ခံသူနေတဲ့အထက်မှာတစ္ဆာရှိတဲ့သူတာယူနေတယ်ဆိုတော့ရှီလောဆိုတာခွင့်လွှတ်ခြင်းခံရတဲ့နေရာဟေပြုံဆိုတာဖြည့်ပေးခြင်းခံရတဲ့နေရာစိတ်နှလုံးအကန့်ကိုလည်းပြောရအောင်နော်ဖြည့်ပေးခြင်းခံရတဲ့နေရာဇီယုံဆိုတာခန့်အပ်ချင်းမြောက်ခြင်းခံရတဲ့နေရာရှီလောဆိုတာမီးဖြင့်တန့်စင်ခံရတဲ့နေရာဟေဒီယုံဆိုတာပြန်ရှင်သောအသက်နဲ့ဒါခရစ်တော်ရဲ့ပြန်ရှင်သောအသက်နဲ့ခရစ်တော်ရှင်တဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာဇီယုံဆိုတာဥကောင်းသည်ဟူသောခရစ်တော်နဲ့တကိုယ်သည်တထပ်သည်ဖြစ်တဲ့နေရာယေရှုကငါဒီလန်ခီဖြစ်၏တမန်တော်ဖြစ်၏အသက်လည်းဖြစ်၏ရှီလောဆိုတာလန်ခီအရာဟေဒီယုံဆိုတာတမန်တော်အတ္တတမတိဆောက်ရတဲ့အရာဒါမဲ့ဇီယုံဆိုတာကအသက်ရှင်ချင်းတက်တည်ရှိတဲ့အရက်ရှီလောဆိုတာအဆ30အရက်ပဲဖြစ်သေးတယ်ဟေပြုံဆိုတာအဆ60အရက်လောက်ပဲရှိသေးတယ်ဒါမဲ့ဇီယုံကြတော့အဆ100ဤတိလလူမျိုးတွေကိုခေါ်ဦးဆောင်လာတဲ့သူကလည်း3ယောက်ရှိတယ်မတူကျွန်ဘွားကလွတ်အောင်ခေါ်လာတာမောရှိခန္ဓာတဲကိုဝင်တာကယောရှုဒါပေမဲ့တက်ခိုက်သိမ့်ပိုက်ယူတာကဒါဝိဒ်ဘယင်ဖြစ်တာကဒါဝိဒ်ဆိုမောရှိကဲ့သို့သောခရစ်တော်ယောရှုကဲ့သို့သောခရစ်တော်ဒါဝိဒ်ကဲ့သို့သောခရစ်တော်မတူဘူးဆိုတော့ဒါတွေ့ရတယ်ဒါတကယ်ပဲလေးနဲ့တဲ့အရာဖြစ်တယ်ဆိုတော့
တွေ့ရပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအသက်ရှင်ပုံကိုကျွန်တော်ကနည်းနည်းထပ်ရှင်းပြချင်တယ်။အဲ့ဒီမှာအဲ့ဒီမှာဘာတွေ့ရလဲဆိုတော့တဲတော်ကရှီလုံးဟေပြုံစီဝင်အနေထားကိုဆင်ခြင်လိုက်တဲ့အခါမှာခုနပြောတဲ့ကိုခန္ဓာဆိုတဲ့ဒီခန္ဓာကရှီလုံးအရမ်းမှာရှိတဲ့သူတနည်းအားဖြင့်တဲတော်ဝင်းထဲမှာပဲရောက်သေးတယ်သခင်ယေရှုကိုယ့်ရဲ့အဖြစ်တွေအတွက်အသေးခန္ဓာကိုယုံနေနှစ်ချင်းခံတယ်ဒါရှီလုံးအရမ်းဒါပေမဲ့နှစ်ဖက်တနည်းအားဟေပြုံဆိုတဲ့အရမ်းမှာကြတော့သူကဟေပြုံကစိတ်ကိုသူကပုံဆောင်တာဒီစိတ်ကိုပုံဆောင်တာစိတ်မှာကြတော့သူကဘာတွေရှိလဲလို့ပြောရင်သူကဒီထဲကိုဝင်လာဖို့တကငါပေးပြီဆိုတော့အချင်းသူကငါနောက်လိုက်လို့လဲဆိုရင်မိမိကားတိုင်းကိုထမ်းပြီးငါနောက်လိုက်ရမယ်ဆိုတော့ပေးချင်းကိုသူကတနည်းအားဖြင့်ငါပေးတယ်ဆိုတော့သဘောပေါက်ပြီးမှဒီထဲကိုဝင်လာဝင်လာတဲ့အခါသူ့ရဲ့စိတ်နှလုံးထဲမှာကြည့်နော်စီမီခုံရှီတော်မုံစပွဲနန့်တာပေါင်းမိရှိကရစ်ပလင်ဆိုရှိတယ်လို့ပဲဒီထဲမှာသူဘာလို့လဲဆိုဆွတ်တောင်းခြင်းအတ္တာနှုတ်ကပတ်တော်ဟိုခံယူစားသုံးတဲ့အတ္တာရှင်မွန်ကိုးကွယ်တဲ့အတ္တာတွေရှိတယ်အဲ့ဒါဘယ်မှာရောက်လာတဲ့သူလဲလို့ပြောရင်စိတ်ဆိုတဲ့ဒီနေ့မှာအဲ့ထက်ကပဲနှုတ်ကပတ်တော်အားဖြင့်ဉာဏ်အဖြင့်စီမီခုံအားဖြင့်တဉာဏ်အဖြင့်ချီးမွမ်းကိုးကွယ်အားဖြင့်စိတ်နှလုံးကဘာဖြစ်ချင်းခံရလဲလို့ပြောရင်ဖြည့်စည်ခံရတယ်အသက်ပြုတ်ပြင်ချင်းခံရတယ်ဘုရားစကားပြောတာကိုကြားတဲ့အခွင့်ရတယ်ဘာမှမနော်ဇီးအောင်ဆိုတဲ့အရာကျတော့ဝိညာဉ်ဆိုတဲ့အရာဘာကြောင့်ဆိုဒီမှာဘုရားခင်ကိဝတ်တဲ့နေရာဘုရားခင်ကိဝတ်တဲ့နေရာဒီဇီးအောင်ဆိုတဲ့အရာမှာရောက်တဲ့သူကဘုရားနဲ့နဖူးတွေ့ထူးတွေ့တကယ်ကိုတွေ့ကြုံခံစားတဲ့နေရာဖြစ်တယ်ဒါကြောင့်ဟေဒီရှိလောအရကဟာတရားအောက်မှာပဲဖြစ်ပြီးတော့ဟေပြုံဟာဖရာအနာနာမှာဖရာအနာမှာဒါပေမဲ့ဇီးုံကြတော့ဖရာအထဲမှာအနာမှာနဲ့အထဲမှာလည်းမတူပြန်ဘူးဆိုတော့ဒီကနေ့ယုံကြည်သူများကိုကြည်လက်တဲ့အခါမှာကျွန်တော်ကဒါကိုဘယ်လိုခွဲထားလဲလို့ပြောရင် A ရယ် B ရယ် C ရယ်၃မျိုးခွဲထားတယ် A ဆိုတဲ့ယုံကြည်သူကလေကားရမမှာကိုအတွက်အတိခန္ဓာကိုယုံတယ်နှစ်ချင်းခံတယ်ပြီးရင်ပြီးပြီသူကစိတ်နှလုံးအတိပြုပြင်ဖို့လဲသူစိတ်မဝင်စားဘူးသူကဘာသာရေးထဲမှာလောကကိုပဲကြည်ပြီးအသက်ရှင်နေသူနှစ်ချင်းခံတယ်ယေရှုကိုယုံတယ်နှစ်ချင်းခံတယ်ပြီးပြီတရားလွဲလို့ဘာမှစိတ်မဝင်စားတဲ့သူကအေလိုမျိုးယုံကြည်သူအဲ့ဒါရှိလောမှာပဲတာယာရှိလောမှာပဲနောက်ဆုံးပြန်လဲပြတ်စည်းသွားတဲ့သူဖြစ်တယ်သူကလောကကိုပဲကြည်တယ်ဒါပေမဲ့ B နဲ့ C ရတော့မဟုတ်ဘူး B လိုလူ C လိုလူကယေရှုကိုယုံတယ်နှစ်ချင်းခံတယ်ပြီးရင်သူတို့ကနောက်ထပ်ဟေပြုံအရက်ကိုကူးတဲ့သူဖြစ်တယ်ဟေပြုံအရက်ကိုကူးလာတဲ့ B ထဲမှာရောက်လာပြီလို့ပြောရင်ဆွတ်တောင်းခြင်းစံစာဖတ်ခြင်းကိုးကွယ်ခြင်းရှိတယ်ဒါပေမဲ့အဲ့ဒီမှာလဲ B နဲ့ C ကကွာသွားပြန်တယ်တချို့ကသူကစံစာဖတ်တယ်ဆွတ်တောင်းတယ်ကိုးကွယ်ချီးမွမ်းကိုးကွယ်နေပေမဲ့သူကဘာလို့လဲဆိုရင်သူရဲ့ဒီမှာရတဲ့ခွန်အားအစွမ်းနဲ့အကုန်လုံးသူတိတဲ့ပညာအလုံးကဘာအတွက်လဲလို့ပြောရင်သူဇာတိနဲ့ပဲတနည်းအားဖြင့်ခန္ဓာဆိုတဲ့ဇာတိနဲ့ပဲပြန်ပေါင်းပြီးမှဇာတိနဲ့နှုတ်ကပတ်တော်ကိုဟောဇာတိနဲ့ဆွတ်တောင်းဇာတိနဲ့ပဲကိုးကွယ်တယ်ဆိုရက်သူ့ကိုကိုးစားပြုတယ်ဘီရ။ तू ကသိလားဆိုသိတယ်ဒီထဲကို။သို့တော့ဘောနကင်းဖြစ်တဲ့ဝိညာဉ်လူဖြစ်တယ်ဆိုပြီးမှဘာနဲ့ပဲပြန်ပေါင်းလဲလို့ပြောရင်အသွေးသားဓာတ်နဲ့ပဲပြန်ပေါင်းပြီးတော့ဘုရားသခင်နဲ့မှ तू ကပြန်ပြီးတော့အစီခံနေဆိုတဲ့လူက B လို့လူမျိုးဖြစ်တယ်ဒီကနေ့များစွာသော born again ကကျွန်တော်တက်တက်ပြောရင်တော့ B နန်းမှာရောက်နေတယ်သခင်များတဲ့ဓာတ်ပြန်ရှိတယ်သူ့မှာဝိညာဉ်တဘောလည်းရှိလားဆိုရှိတယ်ဒါပေမဲ့ဘာကိုပဲ तू ကဦးစားပေးပြီးပြန်ရှင်ရလဲပြန်ရှင်နေလဲလို့ပြောရင်ဝိညာဉ်တဘောကိုတိပြီးမှဓာတ်နဲ့ပဲအဆုံးတက်တဲ့သူက B လို့လူမျိုးဖြစ်တယ် तू C ခံကြတော့မဟုတ်ဘူး C ခံကြတော့သူရဲ့ဆွတ်တောင်းခြင်းသူရဲ့နှုတ်ကပတ်တော်စားသုံးခြင်းရှင်မန်းကိုးကွယ်ခြင်းဟာသူကဘယ်ဘက်ကိုထပ်မျက်နှာမူနေလဲလို့ပြောရင်ဝိညာဉ်ဖက်တနည်းအားဖြင့်ဇီးုံဖက်ကိုမျက်နှာမူတယ်တနည်းအားဖြင့်ဖျားသခင်ရဲ့အသက်ရှင်ခြင်းကိုပဲသူစိတ်ဝင်စားတယ်အဲ့ဒါကဗာလဲလို့ပြောရင်တနည်းအားဖြင့်ရှီလောဟေပြုံဇီးုံမှာရောက်နေကြတော့ဒီနေ့ယုံကြည်သူများရဲ့မြေပုံဇရာပြတဲ့အရာလည်းဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုကျွန်တော်ကြည့်လိုက်တဲ့အခါမှာသူအောက်မှာဒါဆိုရင်ခရစ်တော်ကိုယုံကြည်ပြီးမှမာသောအသက်ရှင်ခြင်းနဲ့ခရစ်တော်ကိုယုံကြည်ပြီးမှန်သောအသက်ရှင်ခြင်းဆိုတာရှိတယ်အဲ့ဒါမှာ
ခရစ်တော်ကိုယုံကြည်ပြီးမှတော့အသက်ရှင်ခြင်းဆိုတာကခုနပြောနေတဲ့ A နဲ့ B ပေါ့ကျွန်တော်ကပြောချင်တာ A ကတော့ခုနပြောသလိုပဲယုံလားဆိုယုံတယ်ဒါပေမဲ့ဝိညာဉ်တဘောစိတ်ဝင်စားလားစိတ်ဝင်စားဘူးငါယုံတယ်ငါနင်းချင်းခံပြီးပြီကျန်တော့သူလောကအရာနဲ့ပဲလောကအရာနဲ့ပဲပြီးတယ်လောကလိုပဲပြောတယ်လောကလိုပဲစဉ်းစားလောကလိုပဲတွေးခေါ်တာက A လိုလူမျိုး B ခါကြတော့လေငါတည်ရမယ်ဆိုတာတည်လားဆိုတည်တယ်ဖះကိုကိုကိုရမလားတည်တယ်ဝိညာဉ်အရာကိုခံယူရမလားတည်တယ်ဝိညာဉ်တဘောတည်တယ်ဒါဆိုရင် तू ကဘာလုပ်လဲဆိုရင် तू ရဲ့စိတ်ကတခါတည်းကားတိုင်းမှာငါတည်ပြီဆိုတော့တော့ तू ကငါတော့တည်တယ်ဒါပေမဲ့ယခုအသက်ရှင်တဲ့အခါကျတော့ခုန तू တည်ထားတဲ့ तू တည်ရထားတဲ့ဝိညာဉ်အရာကိုသူ့ရဲ့ငါရဲ့အကောင်းဆုံးအရာနဲ့ပြန်ပေါင်းပြီးမှပြန်အသက်ရှင်တတ်တာတနည်းအားဖြင့်ဖះရဲ့နှုတ်ကပတ်တော်စစ်မနဲ့တရားတော်ကိုငါရဲ့ဇာတိနဲ့တော့ပေါင်းတာလောကအရာနဲ့ပေါင်းတာလောကနဲ့အပေးအယူလုပ်တာလောကနဲ့ပေါင်းစည်းပြီးမှပြန်အစီခံတာတရားဟောတာရှင်းမွန်ကူကွယ်တာစံစာသင်တာမှန်ကန်သောဝိညာဉ်အရာကိုမိမိရဲ့ဇာတိအကောင်းဆုံးအရာနဲ့ပေါင်းပြီးပြန်ဆက်ကပ်အသက်ရှင်တာအဲ့ဒါဘီလိုလူမျိုးဖြစ်တယ်စီလိုကြတော့စီကြတော့သူကခရစ်တော်ကိုယုံကြည်ပြီးမှန်သောအသက်ရှင်ခြင်းကသူကယုံကြည်တယ်ခရစ်တော်ငါအတွက်အသေးခံတယ်သူယုံတယ်အပြစ်လွတ်ခြင်းရတယ်ယုံတယ်ပြီးဟိုမကောက်ငါတည်ပြီးသို့တော့အသက်ရှင်သေးသူသို့ဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ရှင်ပေးနေတယ်ဆိုပြီးခရစ်တော်ကိုပဲရှင်ခွင့်ပြန်ပေးတဲ့သူငါတည်ပြီးဇာတိနဲ့ပြန်ရှင်တဲ့သူငါတည်ပြီးခရစ်တော်ရှင်ပေးနေတဲ့သူဒီနှစ်ခုကွာသွားတာဖြစ်တယ်အဲ့တော့ခရစ်တော်ကိုယုံကြည်ပြီးမှန်တဲ့အသက်ရှင်ခြင်းဆိုတာဘာကိုပြောချင်တာလဲလို့ပြောရင်ကျွန်တော်တို့ရဲ့အတ္တတာကိုတခင်ယေရှုအားဖြင့်ကယ်တင်ခြင်းရယုံမကဘူးတခင်ယေရှုခရစ်တော်အားဖြင့်ကိုစားရှင်ပေးနေမှရမယ်ဆိုတာဇီးအုံကိုကိုစားပြုနေတဲ့သူအတ္တတာဖြစ်တယ်ဆိုတာကိုဒီနေ့ဝင်ငါချင်တာဖြစ်တယ်ဝိညာဉ်တော်ဒီရောက်တဲ့ကိုအလင်းပေးပါစေပြန်သုံးတိုက်ပြောမဆိုရင်ရှီလောဟေပြုံဇီးအုံရဲ့အနစ်ချုပ်ကဘာလဲလို့ပြောရင်ကျွန်တော်တို့စိတ်ကဝိညာဉ်မှာကိန်းဝတ်တဲ့ခရစ်တော်ဖက်ကိုလက်တဘောတူပြီးအခုငါရှင်တာငါမဟုတ်ဘူးခရစ်တော်ရှင်ပြီးတယ်ဆိုတဲ့အခါကြမ်းမှာပဲအဲ့ဒီခရစ်တော်ရှင်ပြီးတဲ့အတ္တတာခရစ်တော်ကကျွန်တော်အထဲမှာနေပြီးဖခင်ရဲ့တဘောဖခင်ရဲ့အလိုတော်ဖခင်ရဲ့အငန်းအတာတဘောတဘာဝအားလုံးကိုအခုကတည်းကကျွန်တော်တို့အထဲမှာစီယုံကောင်းကြီးကိုခံစားဖို့ဖြည့်ပေးနေတယ်ထဲ့ပေးနေတယ်ပြုပြင်ပေးနေတယ်ကိုယ့်ကိုယ်လို့ယူလို့မရဘူးခရစ်တော်လှုပ်ပေးနေတဲ့အရာကိုသဘောပေါက်ပြီးသဘောတူဝန်ခံနာခံပြီးမှအသက်ရှင်လျှောက်လန်းရင်ဇိုင်အောင်ဆိုတဲ့စီယုံရဲ့ကောင်းကြီးကိုခံစားမှဖြစ်တယ်ဆိုတဲ့အကြောင်းနှုတ်ကပတ်တော်အပြင်ဝင်ကတိုက်တွန်းလိုပါတယ်ရောက်စီတိုင်းမှာဖျားတင်တာ၍အလင်းပေး၍နားလေသဘောပေါက်ပါစေ။